ီဗီဒီယိုမှာ grade 12 english ပြဋ္ဌာန်းစာအုပ်ရဲ့နောက်ဆုံးဆမ္မနာက windy nights ကဗျာအကြောင်းဆွေးနွေးပါမယ်။ဗျာဆရာအကြောင်းတော်များများပါမှာဆိုတော့ကြော်ကြည့်ခြင်းတဲ့သူတွေအတွက် chapter တွေခွဲပေးထားပါလေ။ကဗျာကိုရေးတဲ့သူက Robert Louis Stevenson သူရဲ့ The Moon ဆိုတဲ့ကဗျာကို grade 8မှာပြဋ္ဌာန်းထားတယ်။အရင်သင်ရိုးဟောင်းကိုရန်စာအုပ်ထဲက a break boy ဆိုတာလေသူရဲ့ treasure island တွေကကောင်းထုတ်ထားတာပဲ။ Robert Louis Stevenson ကတကယ်နာမည်ကြီးဝတ္ထုရေးဆရာ။ဝတ္ထု73ဘုတ်ရေးခဲ့တယ်။ Treasure Island, Kidnapped, The Strange Case of Dr. Jekyll and Mr. Hyde ဆိုတဲ့ဝတ္ထုတွေကတော့သူရဲ့နာမည်ကြီးဆုံးဝတ္ထုတွေပါပဲ။ကဗျာစာအုပ်တွေလည်းထွက်ခဲ့တယ်။သူကို Scotland နိုင်ငံမြို့တော် Edinburgh မှာမွေးတာငယ်တည်းကအင်မတန်ချူချာတယ်မိခင်ဒီကညို့ညို့လိုက်ပြီးတော့မွေးကလေးကအဆုတ်မကောင်းဘူးအာလစင်ကန်နင်ဂမ်ဆိုတဲ့မြို့သမီးကသူ့ကိုအသက်နှစ်နှစ်မပြည့်ခင်တည်းကစားပြီးတော့ထိန်းချောင်းပြည့်စုခဲ့ရတယ်သူရဲ့ A Child's Garden of Verses ဆိုတဲ့ဆောက်ထုတ်တဲ့ခါကျတော့သူမကို dedicate လုပ်ထားတယ် Windy Nights Your The Moon Your အဲ့ဒီကဗျာဆောက်ထဲကထုတ်လုပ်ထားတာသူ့ဖခင်က Crayon ဖုန်းကြီးဖြစ်တယ်လို့ပြီးပြတိုင်းအင်ဂျင်နီယာလည်းဖြစ်တယ်ရောဘတ်ကလည်းအဖေအဖိုးအဖေးတွေလိုပြပြတဲ့အင်ဂျင်နီယာလုပ်ဖို့တက်ကတူတက်ခဲ့ပေမဲ့စာမကျိုးသားပဲပျက်စီးတဲ့တောင်သားတယောက်ဖြစ်ခဲ့တယ်ဒီကြားထဲသူကရာစကင်ကိုတန်တရားရှိသူ agnostic ဆိုပြီးတော့လောက်တော့ဖခင်ရဲ့မျက်ထွက်ခြင်းကိုခံရတယ် agnostic ဆိုတာ atheist တော့မဟုတ်ဘူး atheist ဆိုတာက god ဆိုတာမရှိဘူးလို့ထုံတာagnostic ကတော့ god ကရှိတယ်မရှိဘူးပြောဖို့မဖြစ်နိုင်ဘူးလို့ယုံကြည်တဲ့သူတွေ။ fucking စိတ်ပြေအောင်ဥရေပညာသင်တဲ့ဝလုံတော်ရရှင်နေဖြစ်လာပေမဲ့ရှင်နေလို့တော့မလုပ်ဖြစ်ခဲ့ဘူး။ကျောင်းသားဘွားတွေကလည်းသာရေးစရာလုပ်ဖို့ပဲကြိုးစားလေ့ကျင့်လာခဲ့တယ်။ခရီးတွေထွက်တယ်။ကျင့်သစ်ခရီးသွားတွေ့ကြုံတွေကပရမသုံးဆောင်နှစ်အုပ်ဖြစ်လာတယ်။ Paris မှာသူထက်အသက်17နှစ်ကြီးတဲ့ American မျိုးသမီး Fanny Osborne တွေ့ဆုံခဲ့တယ်။အဲဒီတုန်းကဖန်နီကသူ့ခင်ပွန်းနဲ့ကွဲနေတယ်။သူတို့ချစ်ကြိုက်ခဲ့ကြပြီမဲ့ဖန်နီကသူ့ခင်ပွန်းဒီပဲပြန်သွားခဲ့တယ်။နောက်နှစ်ဩဂုတ်မှာတော့ရောဘတ်ကဂျေနန်စာရသောင်းရရှိပြီးတော့စကော့တလန်ကနေအမေရိကန်ကိုချက်ချင်းထွက်လာခဲ့တယ်။ကျန်းမာရေးချိုးယွင်းပြီးတော့လမ်းမှာသေမလို့နှစ်ကြိမ်ဖြစ်ခဲ့တယ်။နောက်တော့ဖန်နီကွာရှင်းဝဲရပြီးရောဘတ်နဲ့တတ်ထွက်ခဲ့တယ်။စကော့တလန်ကိုပြန်ခဲ့တယ်။ဖန်နီနဲ့အတူ12နှစ်အရွယ်လွိုက်ဆိုတဲ့ဒါတယောက်ပါလာလွိုက်ကိုပုံမြင်ဇလန်းတွေပြောရင်စကူးရင်ကျွန်းတစ်ခုရဲ့ညောင်စုံမြေပုံကိုဆွဲမရကနဲ့ Treasure Island ဝတ္ထုဖြစ်လာတယ်ဖန်နီကသဘောမကျကန့်ကွက်ခဲ့ပြီးမဲ့ရောင်းအကောင်ဆုံးစာအုပ်ဖြစ်လာတယ်နောက်ပြင်သစ်ကိုပြောင်းရွှေ့တယ်ကျမ်းမာရေးဆိုးရွားလာပြီးတော့စကားမပြောနိုင်တဲ့အထိဖြစ်တယ်စာရှည်ရှည်မရေးနိုင်တော့ကြပြားတွေရေးပြတယ်ပြန်ပြီးထူထောင်ထောင်ဖြစ်လာချိန်မှာ A Child's Garden of Verses ထွက်လာတယ်နောက်ဝတ္ထုရှည် Kidnaps ထွက်တယ်အောင်မြင်တယ်အိမ်မဆိုးမတ်ရာကနေအိမ်မထဲကတလန်းကိုအခြေခံပြီးတော့ The Strange Case of Dr. Jekyll and Mr. Hyde ကိုကြည့်တယ်ရမစာမှုကိုမီရှိုးပလိုက်တယ်အသစ်ပြန်ရေးဒီချာချာချော့တတ်တယ်လူကောင်းသိပ္ပံပညာရှင် Dr. Jekyll ဟာသူစံသက်ပေါ်ဆက်ထားတဲ့ဆေးရည်ကိုတောက်ပြီးတော့သူကိုယ်တွေကမကောင်းတဲ့ဗီဇတွေနှိုးထလာပြီးမိတ်ဆွေကောင်မွန်စတာကြီးအဖြစ်ยายีပြောင်းသွားပြီးတော့ပြမှုတွေကျွလွန်တဲ့အကြောင်းပါပဲဒီဝတ္ထုကတကယ်တော့ novel short novel ပေါ့ဝတ္ထုရှည်ကြီးမဟုတ်ဘူးဝဝကွဲအောင်မြင်တဲ့ဝတ္ထုတစ်ပုဒ်ဖြစ်လာတယ်နောက် new york မှာနေတဲ့ mikin fanny lloyd တို့နဲ့အတူတောင်သီဘိတ်ဒေသတွေကိုလှည့်လည်ပြီးနောက်ဆုံး samora ဆိုတဲ့ကျွန်းနိုင်ငံလေးမှာအခြေချပြစ်သွားတယ်တောင်ကြီးတစ်ခုမှာအင်းဆောက်ပြီးနေတယ်ဇာတွေဆက်ရည်တယ်ဒေသခံတွေအတွက်ရှင်နေလိုက်ပြီးတယ်အသက်44နှစ်မှာပဲအုံတော်သူကြောပေါက်ပြီးတော့ဝေလွန်တယ်ဒေသခံအမျိုးသား60လောက်ကတောင်ထိပ်ထိလမ်းဖောက်ပြီးတယ်အဲ့ဒီတောင်ထိပ်မှာပဲသူ့ကိုညှုံ့နှံထားတယ်သူ့စာတွေကကြိုက်သူရောမကြိုက်သူရောရှိပေမဲ့ Treasure Island နဲ့ Dr. Jekyll Mr. Hyde တို့ကတော့ကံတဝင်တွေဖြစ်ကြံရစ်ခဲ့တယ်ဘုရားတရားကြောင်းချက်လက်အများစုကို Poetry Foundation website ကနေယူပါရယ်။ဗျာဆရာအကြောင်းပြောတာလည်းများပြီဆိုတော့ဗျာအကြောင်းစာပြီးတော့ပြောပါမယ်။ဒီကဗျာမှာနှစ်ပိုက်ပေးပါရယ်။ကာယံယူထားပုံက
Na bai lo. A B A B C C. Pong dan ne doare. Set, what, high, by, out, about. High ga, ga ga, padama mutabu. High ne, by go. Atantoro ko yon 20 jara go. Jansen da bo lure. Now, aloud, loud, see, he, then, again. He ga, atampi twaye. He, dimaro, he weba. W E so le we M E me a tan a bit twain jora. Dimaro mera ha loin din sanka he so be a madam be busy twanido kaya manibulo ten the apiani de. Then again lo a madu tajabi me a can lo le twelu yar. Tajamulu then a canigale kaya ni de. Digabiaga digero le da muda nigobe. Namai pom ju biro, jitara lu isare, morimbe, nabe ayare leye, le da mudandi, nila la, widwala, jani yara u, chi can biro, jira tenine, ayare, chalu reta, jaja, siniara de tumulu, bo biro, di tamida, tenimara. Konzinga, windy nights, sudo, le tande, nyam nyabo. Litan donya mahobuno, nights ma aspare, nyam nyalu pioma, whenever sude the gelone and jama. Whenever the moon and stars are set, whenever sura doakarai. Set sura garo nirilari, windware, pioduare, not visible any longer lupiora. Tavime, the moon and stars set to damajibe. Are such to be the passive voice teenage guitarra, the net to send it. She English Samaro, Damuga, the Matusambu, Ukamaso, and not the sand sets, Lube, Pyojama, we may, Kavia Yere Kalarongaro, the sand is set, Lu, Pyoge Jame, Lu, Jusami Bade, Padazara Sura, Chainemia, Young Lenidata, Taragat Kube. Kutile, passive lo yee, a tip lo yee, a tip to the Zagalo, the Kugaro, comprise, Babe, Singapore comprises several islands. Go. Singapore is comprised of several islands. Lo yee le, tip to the Babe. Tudia Bonda is comprised of Lamkane Luile, Sido, Sibimbo. So, whenever the moon and stars are set, layo, jerio, yokwe nire karaima. Whenever the wind is high, dima, high ga, bomanda, nyara, mienagobiora, high temperature, high speed, high price, satvi, chitlubo. Suro, liri tane karaima bo. Lane jerry, yokwe mama nire nya karai. Liri tane, nyarai mabo. Lane jejong banido, nyachime, mabiole diame. All night long, the nya loma. Orga, alon lu, biora mobu. The cool long, the whole biora. The nya long, in the dark, a mount emma. And what, so soon needed emma. Thro, morile, jarnide. Lamashi, Jemashi, Liri Tan Moriya, Maumaini de Nyama. A man goes riding by. American is saying, go horseback riding, so we she, Yoda be me, English do yada, go riding me. Miensi twat. Go ne, but ing, twedo nali le, dritaji, dritami me. Buying aro, diniyama, past, pega, pedware sude. Adibe shi he, adva. Sura ludiya, yinsi bi, chatware po. Vyasya ye, inshi langa ne, chatware besubatu. Late in the night, when the fires are out, nyana che, milimbori, midi dware chima. Dima, fire go, milu, tama yulu meyau, milu adibe yare,
fire uncountable extra လို့မရဒီမှာက extra ထားတယ်ဆိုတော့မိဘုံတွေမိဘုံတွေလို့အဓိပ္ပာယ်ရတယ်မိဘုံတွေငြိမ်းသွားတဲ့ညနဲ့ကြီးမှမှ wine death he gallop and gallop about သူဘာလို့ညာငင်းလျှောက်စီးနေရတာလဲပေါ့ဒီမှာလဲ about က adverb in manydirections လို့ပြောတာ။ညီမလိုတော့ဟိုဟိုတီတီပေါ့။ Helen Keller တဲ့က ran about the house ဆိုတာအိမ်ထဲမှာတောင်ပြလိုက်မြောက်ပြလိုက်လှုပ်တယ်လို့ပြောတာပဲ။ Whenever the trees are crying aloud သစ်ပင်တွေကြဲကြဲလောင်လောင်ဟိုဟင်ကိုကြွေးတဲ့အခါတိုင်းမှာလေတိုက်လို့သစ်ပင်တည့်ရက်တွေတဝောဝောမြည်တာကိုပြောတာပဲညီမပါ။ And ships are tossed at seaWhenever ships are tossed at sea, the toss ကိုရတဲ့ကလုံးကို daffodils ကပြာမှာလဲတွေ့ဘူးလိမ့်မယ် tossing the heads သူတို့ရဲ့ကောင်းတွေကိုလှုပ်ရမ်းနေတယ်ဆိုပြီးတော့တင်ကားပြားကိုလက်မလက်သေးပေါ်တင်ပြီးတော့တောက်တင်လိုက်တာလဲ toss လောက်တာပဲ Philip နဲ့တူတူပဲပေါ့ဘောလုံးကိုတော်တယ်ချင်းလုံးတော်တယ်ဆိုတာလဲဒီ toss ပဲ toss မှာတခြားအဓိပ္ပာယ်တွေလည်းရှိပါသေးတယ်ဒီမှာတော့ passive voice လဲတုံထားတာဆိုတော့သင်္ဘောတွေဟာလိုင်းပုတ်ခံနေရတယ်လို့ပြောတာဆိုတော့သစ်ပင်တွေအကြဲကြီးငိုကြွေးကြတိုင်းသင်္ဘောတွေပင်လဲတဲ့လိုင်းလုံးကြီးတွေတဲ့လူးနေတဲ့အခါတိုင်းမှာ by on the highway low and loud highway လမ်းမကြီးပေါ်မှာမြင်းစီးပြီးဖြတ်သွားတယ်ဝေးသွားတော့ခွာသန်းလေးတိုးတိုးသွားတာပေါ့နီးလာတော့ခွာသန်းတွေကျဲကျဲလာတယ် by at the gallop goes he သူမြင်းကိုလုံဆိုင်တည်ရင်ပြတ်သွားတယ်သူခင်မှာတော့ at a gallop လို့ပဲသုံးကြမှာပဲအဲ့ဒီခက်က at the gallop လို့သုံးခဲ့ကြသလားမပြောတတ်ဘူးဒါမှမဟုတ်ကဗျာဆရာက rhythm တွေ meter တွေကိုငဲ့ပြီးတော့ဒီလိုရေးတာလဲချစ်ချင်းဖြစ်မှာဘိုင်ကိုတော့ထက်ထက်အခါခါသုံးထားတယ်လမ်းဘော်ကနေကောက်ကောက်အခါခါဖြတ်သွားနေတယ်ဆိုတော့အငွေတက်ကိုပေါ်လွင်စေချင်တာလည်းပါနိုင်ပါတယ်တခြားအကြောင်းလည်းဖြစ်နိုင်ပါတယ် by at the gallop goes he ဆိုပြီးတော့ subject နဲ့ verb ကိုပြောင်းပြန်သုံးထားတယ်အင်္ဂလိပ်စကားမှာဒါကို inversion လို့ခေါ်တယ် inversion ဆိုတာတကယ်တော့ grade 10 11 grade ကကောင်းကောင်းရှင်းနေပြီသားဖြစ်နေတဲ့နဲ့By at the gallop, he goes to don't sign be chat twa ban le and then piro by he comes back at the gallop again to mien don't sign ti bi pyan la phyat tan twa ban le di kya ga kle kya ba ta chot de lu le yo nai ne da chaung ma lo tu ko ngai rong ga ta chot de di a mye su pya ga de khan nin gan ko dedicate lut khai da paဆုံးထိနားထောင်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်ကမက်မှာမချက်ပေးသွားလို့ရပါတယ်ကောက်ယူမတူတာတွေလည်းဆွေးနွေးလို့ရပါတယ်တနေ့တည်းဆိုရင် like and share လုပ်ပေးကြပါအောင်အားလုံးပဲကျမ်းမှာကြွဆွေးကြပါစေ